မလ10ရက်နေ့မုံမီနယ်ရင်းမျိုးနယ်အရုတောင်နယ်စုံတာကြားမှာရှိတဲ့ခံတင်းတရာဘေးကစစ်ကောင်စီတက်စခန်းတစ်ခုကိုကျွန်တော်ရေဘလူးဖွဲ့သားများမှဝင်ရောက်သိမ်းဆီးခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီမနေ့9နာရီတတိယမှာကျွန်တော်ရေဘလူးဖွဲ့သားများမှဝင်ရောက်သိမ်းဆီးနိုင်ခဲ့တယ်ကျွန်တော်စခန်းကိုမီးရှို့ဖျက်ဆီးနိုင်ခဲ့တယ်ခင်ဗျာအင်အားကတော့သူတို့ဗချန်ကတော့15ဦးလောက်တော့ရှိမယ်ဒါပေမဲ့အထိခိုက်ဒေဆုံးမှုကတော့9ဦး6ဦးလောက်ပဲကျွန်တော်တို့အတီးပြုတ်နိုင်တာဖြစ်ပါတယ်ခင်ဗျာ။ကြံတဲ့ဒီလူတွေကကြတော့ထွက်ပြေးတယ်။ခံပစ်မရေဘူး။ကျွန်တော်တို့လက်ဦးမှုရခဲ့တယ်။ကျွန်တော်တို့ပေါ်ပိုင်းနိုင်ကိုစကန်တွင်းကိုဝင်ရောက်သိမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့လက်နဲ့ကိုကောက်ဖို့အဆင်ပြေဘူး။ကျွန်တော်တို့ဆုတ်လန်းတအားဝေးတော့ဟိုဘက်ကျန်လက်နဲ့ကြီးပြေခတ်မှုရောက်ကျွန်တော်တို့အကောင်းဆုံးပြန်ပြီးတော့ဆုတ်ခွာနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။မွန်ပြည်နယ်မှာဒီဆက်ကောင်းမွန်တဲ့မရှင်တွေကိုပြုလုပ်သွားမယ်လို့ပြည်သူ့ပေါ်ကလေးတစ္ဆာပြုပါတယ်ခင်ဗျာ။အရေးတော်ပေါ့။